ါပါခင်ဗျာစံတော်ချိန်သတင်းဌာနရဲ့ညနေခင်းသတင်းအစီအစဉ်ကကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့စုံစမ်းစစ်ဆေးရေးကော်မရှင်အစီရင်ခံစာကိုမလိုက်နာတဲ့ဥပိုင်နဲ့ဝမ်ပေါင်ကုမ္ပဏီကိုအရေးယူဖို့လက်ဘရောင်းဒေသခံအချို့နေပြည်တော်ကိုရောက်ရှိလာတဲ့သတင်းရန်ကုန်တက္ကသိုလ်အတွင်းဒရုန်းဖြင့်ရိုက်ကူးမှုအရေးယူမယ့်သတင်းကြိုတင်သတ်မှတ်ချက်မရှိဘဲမြောက်ကိုရီးယားနဲ့ဆွေးနွေးမယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးပြောကြားတဲ့သတင်းစတဲ့သတင်းတွေအပါအဝင်ပြည်တွင်းသတင်းနိုင်ငံတကာသတင်းနဲ့အာကသာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးပြည်တွင်းသတင်းတစ်ပုဒ်အနေနဲ့စုံစမ်းစစ်ဆေးရေးကော်မရှင်အစီရင်ခံစာကိုမလိုက်နာတဲ့ဥပိုင်နဲ့ဝမ်ပေါင်ကုမ္ပဏီကိုအရေးယူဖို့လက်ဘရောင်းဒေသခံအချို့နေပြည်တော်ကိုရောက်ရှိလာတဲ့သတင်းကိုတင်ဆက်ပေးပါမယ်လက်ဘရောင်းတောင်ကျင်းနီစီမံကိန်းဆောင်ရွက်နေတဲ့အပေါ်ဒေသခံတောင်သူတွေရဲ့နင်းနာဆုံးရှုံးမှုတွေကိုဖြေကျင်းဆောင်ရွက်ပေးဖို့နဲ့စုံစမ်းစစ်ဆေးရေးကော်မရှင်အစီရင်ခံစာကိုမလိုက်နာတဲ့ဥပိုင်နဲ့ဝမ်ပေါင်ကုမ္ပဏီကိုအရေးယူဖို့လက်ဘရောင်းဒေသခံအချို့ဟာနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကိုတွေ့ဆုံဖို့နေပြည်တော်ကိုရောက်ရှိလာပါတယ်လက်ဘရောင်းတောင်အကျိုးစီးပွားကာကွယ်စောင့်ချော်ရေးကော်မတီဝင်၄ဦးနဲ့လက်ဘရောင်းဒေသခံအချို့ဟာဒီကနေ့နေပြည်တော်ကိုရောက်ရှိလာခဲ့တာဖြစ်ပြီးနိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ရဲ့နေအိမ်ကိုတွားရောက်ခဲ့ကြတာပါသူတို့ဟာဒေါ်အောင်ဆန်းစုကြည်ရဲ့နေအိမ်ထိပ်ဂိမ်းဘဝမှာရဲတပ်ဖွဲ့ရဲ့တားဆီးခြင်းကိုလည်းခံခဲ့ရပါတယ်လက်ဘရောင်းတောင်ကျင်းနီစီမံကိန်းနဲ့ပတ်သက်ပြီးသူတို့အတွက်မြေယာအစားထိုးမရသေးသလိုနင်းနာကြီးတောင်းခံရမှာလည်းအဆင်မပြေသေးတဲ့အတွက်ဖြည့်ရှင်းဆောင်ရွက်ပေးဖို့လိုလားတာကြောင့်အခုလိုနေပြည်တော်ကိုရောက်ရှိလာကြတာဖြစ်တယ်လို့လက်ဘရောင်းတောင်အကျိုးစီးပွားကာကွယ်စောင့်ရှောက်ရေးကော်မတီကဒေါ်နော်အုံးလှကပြောပါတယ်နောက်ထပ်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ရန်ကုန်တက္ကသိုလ်အတွင်းဒရုန်းဖြင့်ရိုက်ကူးမှုအရေးယူမဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်တက္ကသိုလ်ပရဝံအတွင်းဒရုန်းများဖြင့်ရိုက်ကူးခြင်းမပြုရန်ကန့်သတ်ထားပြီးစစ်ဆေးတွေ့ရှိပါကအရေးယူသွားမယ်လို့တက္ကသိုလ်စီမံခန့်ခွဲရေးအဖွဲ့ကသိရပါတယ်အဲ့ဒီရန်ကုန်တက္ကသိုလ်ထဲမှာဒရုန်းဖြင့်ရိုက်ကူးလုပ်ဆောင်ပါကဒရုန်းကိုတင်ဆက်မဲ့အပြင်ဒဏ်ငွေကျပ်သက်သိန်းကိုဒဏ်ရရန်သတ်မှတ်ထားပြီးဒီလိုသတ်မှတ်ထားတဲ့အကြောင်းကိုလည်းအများပြည်သူသိရှိသိဖို့အနီရောင်ဗန်ဒိုင်းများနဲ့တက္ကသိုလ်ဧရိယာအတွင်းအများမြင်သာတဲ့နေရာတွေမှာအတိပေးထားလျက်ရှိပါတယ်ရန်ကုန်တိုင်းဒေသကြီးအထွေထွေအုပ်ချုပ်ရေးဦးစီးဌာနကလည်းလေရင်များအတက်အစင်ထိခိုက်စေတယ်လို့ဆိုပြီးမြို့နယ်16ခုအတွင်းဒရုန်းများ30ပါးကပုံမှန်တစ်ချစ်ချစ်နဲ့အရေးယူသွားမယ်လို့ထုတ်ပြန်ထားလျက်ရှိပါတယ်ဆလဘီနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးနိုင်ငံတကာသတင်းတစ်ပုဒ်အနေနဲ့ကျိုတင်သတ်မှတ်ချက်မရှိဘဲမြောက်ကိုရီးယားနဲ့ဆွေးနွေးသွားမယ်လို့အမေရိကန်နိုင်ငံသားရေးဝန်ကြီးပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်အမေရိကန်အစိုးရအနေနဲ့မြောက်ကိုရီးယားနဲ့တန်တမာရေးရာဆွေးနွေးမှုတွေကိုကျိုတင်သတ်မှတ်ချက်မရှိဘဲအချိန်မရွေးပြုလုပ်ဖို့အသင့်ရှိကြောင်းနိုင်ငံသားရေးဝန်ကြီးရက်တီလာဆန်ကထုတ်ဖော်ပြောကြားလိုက်ပါတယ်အစိုးပိုင်းကမြောက်ကိုရီးယားအနေနဲ့ညူလက်နက်နဲ့ဒုံးကျည်စမ်းသပ်မှုတွေကိုရုပ်သိမ်းပြီးမှသာဆွေးနွေးညှိနှိုင်းမှုစတင်နိုင်မယ်လို့အမေရိကန်ဘက်ကတောင်းဆိုထားခဲ့ပါတယ်ဒါပေမဲ့အင်္ဂါနေ့ကဝါရှင်တန် DC မှာပြုလုပ်တဲ့ဖိုရမ်မှာတော့နိုင်ငံသားရေးဝန်ကြီးတီလာဆန်ကမြောက်ကိုရီးယားအစိုးရအနေနဲ့ဆန္ဒရှိရဲ့အချိန်ဆန္ဒရှိရဲ့နေရာမျိုးမှာဆွေးနွေးမှုပြုလုပ်နိုင်ပါတယ်လို့ကြောင်းလဲပြောဆိုခဲ့တာပါ။ဒါပေမဲ့မစ္စတာတီလာဆန်ကမြောက်ကိုရီးယားအစိုးရတာဝန်ရှိသူတွေအနေနဲ့လက်နက်စမ်းသပ်မှုကိုမစွန့်လို့မချင်းစီးပွားရေးနဲ့နိုင်ငံရေးပိတ်ဆို့မှုတွေကိုခံနေရအောင်မှာဖြစ်ကြောင်းသတိပေးပြောကြားခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံဟာနျူကလ িয়ার စမ်းသပ်မှုတွေဒုံးကျည်လက်နက်စမ်းသပ်မှုတွေကြောင့်အမေရိကန်ဥဆောင်တဲ့နိုင်ငံတကာရဲ့ပိတ်ဆို့မှုတွေကိုခံနေရပြီးစီးတင်းမာမှုတွေပါဖြစ်ပေါ်နေပြီဖြစ်ပါတယ်1982ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ဖြစ်လရဲ့မျက်နှာပြင်ပေါ်မှာစူးစမ်းရှာဖွေမှုတွေပြုလုပ်မဲ့ညွှန်ကြားချက်တရက်ကိုအမေရိကန်သမ္မတဒေါ်နယ်ထရန့်ကလက်မှတ်ရေးထိုးအတည်ပြုလိုက်ပြီးဖြစ်ကြောင်း BBC သတင်းဌာနကဖော်ပြခဲ့ပါတယ်ဒီညွှန်ကြားချက်အရအမေရိကန်လေကြောင်းလိုင်းနဲ့အာကာသဆိုင်ရာကုကဲရေးအဖွဲ့ NASA အနေနဲ့ကာလရှည်လကဘာခရီးစဉ်ကိုပုဂ္ဂလိကနည်းပညာကုမ္ပဏီတွေနဲ့ပူးပေါင်းအကောင့်တွေပေါ်သွားမယ်လို့သိရပါတယ်ဒါ့အပြင်လာကဘာစူးစမ်းချဖို့ဤအစီအစဉ်ဟာအနာဂတ်မှာအင်္ဂါဂျိုလေးလာရေးအစီအစဉ်တွေရဲ့အခြေခံအုံမြင့်လည်းဖြစ်လာနိုင်ကြောင်းဒါပေမဲ့အသေးသေးအချက်အလက်တွေကိုတော့ထုံမပြောနိုင်သေးကြောင်းသမ္မတဒေါ်နယ်ထရန့်ကဆိုပါတယ်ဒါပေမဲ့လာကဘာစူးစမ်းချဖို့ဤအစီအစဉ်ကိုလက်တွေ့အကောင့်ထဲပေါ်နိုင်မှုအတွက်ကွန်ကရစ်လွှတ်တော်ရဲ့သဘောတူညီချက်များပြားတဲ့ရန်ပုံငွေထောက်ပံ့မှုတွေလည်းလိုအပ်မှာဖြစ်ကြောင်းသိရပါတယ်မကြသေးခင်ကလာရဲ့အမှောင်ပဲ့ချမ်းကိုတွားရောက်လေ့လာဖို့အပါအဝင်ရှုပ်ထွေးတဲ့အာကာသစီမံကိန်းတွေကိုတရုတ်နိုင်ငံကလုံဆောင်မယ်လို့ကြေညာချက်ထွက်ပေါ်ခဲ့ပြီးစက်တိုက်ဆိုသလိုအမေရိကန်ဘက်ကလည်းအာကာသရှာဖွေရေးနယ်ပယ်ကိုပြန်လည်အာရုံစိုက်ခဲ့တာဖြစ်ပါတယ်ဆက်လက်ပြီးအာကာသသတင်းတွေကိုတင်ဆက်ပေးပါမယ်ပထမဆုံးအာကာသသတင်းတစ်ပုဒ်အနေနဲ့အောင်မြင်မှုလက်ဝဲမရသေးကြောင်းမန်စီးတီးကွင်းလယ်လူဂန်ဒိုဂန်သတိပေးလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်မန်စီးတီးအသင်းအနေနဲ့ပရီးမီးယားလိအမှတ်ပေးစရာထိပ်ဆုံးမှာဦးဆောင်နေပြီးဒုတိယနေရာကမန်ယူအသင်းကိုဆက်တက်မှတ်ဖြတ်ထားနိုင်ခဲ့ပေမဲ့အောင်မြင်မှုစုပလားကိုလက်ဝဲမရသေးကြောင်းကွင်းလေလူဂန်ဒိုဂန်ကတတိပေးပြောကြလိုက်ပါတယ်မန်စီးတီးအသင်းဟာမန်ယူအသင်းနဲ့ဆုံတွေ့ခဲ့တဲ့မန်ချက်စတာဒါဘီပွဲမှာအနိုင်ရခဲ့ပြီး
ရီးမီးယားလိ14ပွဲသက်တမ်းအနိုင်ရတဲ့စံချိန်တက်ကူလည်းရေးထိုးနိုင်ခဲ့ပါတယ်။တစ်ချိန်တည်းမှာမန်ယူနီးပြမော်ရင်ဟိုကပရီးမီးယားလိချန်ပီယံပိုင်ဆိုင်မှုအဆုံးသတ်သွားပြီလို့ဆိုနိုင်ကြောင်းချန်ပီယံဘွဲကိုမန်စီးတီးရဖို့တေချာသလောက်ဖြစ်သွားပြီလို့လည်းပြောကြားခဲ့ပါတယ်။ဒါပေမဲ့ဂျာမနီလေရွေးစင်ကစားသမားဂန်ဒိုဂန်ကဘာအောင်မြင်မှုကိုမှကျွန်တော်တို့မရသေးပါဘူး။ပရီးမီးယားလိဘောလုံးရာသီလမ်းကူးလမ်းမှာပဲရှိပါသေးတယ်။နောက်ထပ်ပွဲတွေအများကြီးကစားရအောင်မှာပါ။ပရီးမီးယားလိဂ်တွေမှာကပဲတခြားပြိုင်ပွဲတွေလည်းရှိနေရကြတော့ကြိုးစားမှုကိုလျှော့ချလို့မရပါဘူးလို့ပြောကြခဲ့ပါတယ်။မန်စီးတီးအသင်းဟာဘိုတခုနေညမှာဂျာရဲ့ပရီးမီးယားလိဂ်ပွဲအဖြစ်စံစည်းနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။နောက်ထပ်အားကစားတဲ့တဲ့ဘုတ်အနေနဲ့ရီယယ်မက်ဒစ်ရဲ့ကမ်းလှမ်းမှုကိုပယ်ချခဲ့ကြအောင်ကွင်းလယ်လူပေါ့ပါဖွင့်ဟပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မန်ယူအသင်းရဲ့စံချိန်တင်ပြောင်းရွှေ့ကြီးရှင်ကွင်းလယ်လူပေါ့ပါက2016ခုနှစ်နွေရာသီမှာရီယယ်မက်ဒစ်အသင်းရဲ့ကမ်းလှမ်းမှုကိုရခဲ့ပေမဲ့ပယ်ချခဲ့ပြီးအသင်းဟောင်းမန်ယူမှာပဲပြန်ကစားဖို့ဆုံးဖြတ်ခဲ့တာဖြစ်တယ်လို့ဖွင့်ဟပြောကြားလိုက်ပါတယ်။ပေါ်ပါဟာ2012ခုနှစ်ကမန်ယူအသင်းကနေဂျူဝင်တက်ကိုအလွတ်ထွက်ခွာခဲ့ပြီးစံချိန်တင်ပြောင်းရွှေ့ကြီးပေါင်း89တန်းနဲ့မန်ယူကိုပြန်လည်ရောက်ရှိလာသူဖြစ်ပါတယ်။အသက်24နှစ်ရှိပေါ်ပါဟာပြီးခဲ့တဲ့ဘောလုံးရာသီကလည်းမန်ယူအသင်းကိုလိဖလာနဲ့ယူရိုပါလိပွဲတွေမှာပူဆွဲဖို့အဓိကကူညီဆန်းဆောင်ပေးသူဖြစ်ပါတယ်။သူကဂျူဝင်တက်အသင်းကထွက်ခွာမယ်ဆိုတဲ့အချိန်ကလေးကရီးရဲကကမ်းလှမ်းခဲ့တာဖြစ်ပါတယ်။ဒါပေမဲ့မန်ယူကိုပြန်သွားဖို့ကျွန်တော်နှလုံးသားကတိုက်တွန်းခဲ့တာပါကျွန်တော်ရဲ့ရွေးချယ်မှုအတွက်လည်းဘယ်တော့မှနောက်နောက်မရပါဘူးလို့ပြောကြခဲ့ပါတယ်မင်္ဂလာပါခင်ဗျာစံတော်ချိန်တည်င်းဌာနရဲ့ညနေခင်းတည်င်းအစီအစဉ်ကဒီမှာပဲပြီးဆုံးပါပြီကြည့်ရှုသူပေးသက်အပေါင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေ